အားလုံးပဲမင်္ဂလာပါဗျကျွန်တော်ဒီနေ့ပြောပြပေးသွားမယ်အကြောင်းအရာတော့live weight တန်နာမည်ကြီး fighter tony ferguson နဲ့သူ့ရဲ့ပြိုင်ပွဲ charles olivera ရဲ့အပွဲအကြောင်းပြောပြပေးသွားမှာဖြစ်ပါတယ်bio လေးလာကြည့်ရင်တော့ tony ferguson အသားအဖြစ်9နှစ်ကြီးရဲ့ဒါပေမဲ့အရာမောင်းနဲ့ reach မှာ tony ferguson အသားစီရနေရောက်တွေ့ရမှာပါပွဲတွေကိုလေးလာကြည့်လို့ရှိရင်လည်း tony ferguson knock out များပြီးတော့ submission ပွဲမှာတော့သူ့ရဲ့ပြိုင်ပွဲ charles olivera တိတိတတ်တာကိုတာလွန်နေရတွေ့ရမှာပါ Charles Oliver လောကဘရာဇီးနိုင်ငံသားဖြစ်တဲ့ပြင် Brazil Jiu Jitsu ကိုတစ်ဖက်ကန်ကတက်မြောက်တယ်လို့ပြောရမှာပါသူရဲ့ပွဲအများစုကလောက Submission နဲ့ပဲပွဲသိမ်းတာများပါတယ် Tony Ferguson result ကိုလေ့လာကြည့်ရင်တော့12ပွဲကို Knockout နဲ့နိုင်ထားတယ်10ပွဲကို Submission 5ပွဲကို Decision နဲ့နိုင်ထားဖြစ်ပါတယ်ရှုံးတဲ့ပွဲမှာတော့ Submission 2ပွဲ Knockout 2ပွဲ Decision 2ပွဲနဲ့ရှုံးနေတာဖြစ်ပါတယ်ပြောရရင်တော့ Tony Ferguson Stand Fight ကိုပိုအားသာရလို့ပဲကြံပြင်းဆိုလို့ရပါတယ်ဒါပေမဲ့round 5မှာအားနည်းသူတော့မဟုတ်ပါဘူးသူရတဲ့ဟိုက Tony Ferguson Anthony Pettis ကိုနိုင်ထားပေမဲ့ Charles Oliveira ကတော့ချုပ်ွက်နဲ့ပဲရှုံးတာပါတယ် Charles Oliveira 29ပွဲနိုင်10ပွဲရှုံးဖြစ်ပါတယ်နိုင်တဲ့ပွဲမှာအများစုက19ပွဲအထိကို submission နဲ့ချုပ်တာကိုတွေ့ရမှာပါဒါပေမဲ့သူရဲ့သူကအားနည်းချက်ကဘာလဲဆိုတော့ရှုံးတဲ့ပွဲမှာလည်း submission နဲ့ရှုံးတဲ့ပွဲတွေ3ပွဲအထိကိုပါနေပါတယ်ကျော်ဒီကေဦးနဲ့ရှုံးတဲ့ပွဲဆို4ပွဲထိပါနေရောက်တော့ပါ Charles Oliveira ကလုံးဝဟိုဘရာဇီးဂျူဂျစ်ဆူကိုမှလုံးဝဟိုအမှုပညာရဲ့တစ်ခုလိုမျိုးကစားတာဗျဒါပေမဲ့သူ့ရဲ့အားနည်းချက်ကဘာလဲဆိုတော့ Charles Oliveira ရဲ့နိုင်ထားတဲ့ပြိုင်ပတ်တွေမှာလာလောက်လာလာကျွန်တော်တို့သိရဆိုလို့ Kevin နေတယောက်လောက်ပဲပါပါတယ်ကျန်တဲ့သူနိုင်ထားတဲ့ပြိုင်ပတ်အများစုကနာမည်သိမကြီးတဲ့ fighter တွေလို့ပဲဆိုလို့ရပါတယ်ဗျကျော် Anthony Pettis ကိုလည်း Ryan skating ချုံနဲ့ရှုံးထားတာတွေ့ရမှာပါဒီသူရှုံးတဲ့ Anthony Pettis ကို Tony Ferguson နှစ်ချီမှအမှောက်သိထားပါလက်ကျိုးလို့ရှုံးပြလိုက်ရဖြစ်ပါတော့ဒါပေမဲ့အဓိကတော့ Charles Oliveira အတွက်အဓိက challenging ဖြစ်တဲ့ပွဲက Tony Ferguson နဲ့ပွဲပေါ့နော်သူရဲ့ level ဘယ်လောက်ထိရှိလဲထိတ်တန်း fighter တွေနဲ့ရှင်းနိုင်လားဆိုတာမျိုးဒီပွဲမှာတွေ့ရမှာပါ Charles Oliveira အရင်တော့ lightweight down ကိုမတက်လာခင်မှာဖဲသာဝိတ်မှာကစားပါဒါပေမဲ့လက်ရှိအရင်တော့ချန်ပီယံဖြစ်တဲ့ Max Holloway ကိုရှုံးတာပါတယ်သူရှုံးသွားတဲ့အနေအထားကတော့အဓိကပခုံးအစ်စ်လွဲသွားတဲ့တိုင်ရာကြောင့်ဖြစ်ပါတယ်တိတ်တောင်းဝင်လောက်ခံနေမှာပခုံးအစ်စ်လွဲသွားလို့ဆက်မကစားနိုင်တော့ပဲရှုံးပြလိုက်ရဖြစ်ပါတယ်အဲ့နောက်ပိုင်းမှာတော့ light weight down တက်လာအောင်တွေ့ရမှာပါဟာ Tony Ferguson နဲ့ဘာကွာလဲဆိုတော့Tony Ferguson ကကြတော့ stand fight အားကောင်းတယ် Charles Oliveira ကတော့ ground fight ကိုပို့ပြီးတော့အားတန်ပါပြီဒါပေမဲ့တယောက်လုံးဘသူကတာမလဲလို့မေးလို့ရှိရင်တော့အဲ့လိုမျိုးကြီးပြောလို့မရပါဘူး Charles Oliveira ကလည်းလုံးဝ stand fight မှာနောက်ပိုင်း Kevin Lee နဲ့ပွဲမှာတိတိတတ်တာကိုကောင်းလာတွေ့ရပါတယ် Kevin Lee ဆိုလို့ရှိရင်အနာလည်းမကတ်နိုင်ပဲနဲ့အနာလည်းမကတ်နိုင်ဝင်လုံးလည်းမရအဲ့လိုမျိုးနဲ့တော်တော်လေးဒုက္ခရောက်သွားတော့ကျွန်တော်မြင်ခဲ့ရဖြစ်ပါပြီဗျ Tony Ferguson ကတော့အဓိကသူ့ရဲ့အကောင်းဆုံးလက်နက်တရားတောင်ရိုက်ချက်တွေပါတထောင်ကလုံးဝအားပါပြင်းထန်ပြီးတော့အနီးကပ်သွားလို့အနီးကပ်သွားလို့ရှိရင်လုံးဝကွဲပြဲကုန်ပဲတထောင်ရရက်တွေပိုင်းဆိုင်တာဖြစ်ပါရဲ့ဗျာ Charles Oliveira ရဲ့အဓိကလက်နက်ကလက်သီးပေါ့နော် stand fight မှာဆိုရင်အများဆုံးသုံးတာလက်သီးကိုသုံးပြီးတော့ကျွန်တော်တွေ့ရပါတယ် Tony Ferguson လည်းချုပ်ကွက်မကောင်းလားဆိုတော့ကောင်းပါတယ်ဒါပေမဲ့မြေပြင်ပေါ်မှာ Charles Oliveira ကိုနိုင်မိုးကတော့မလွယ်ဘူးလို့လို့ထင်ပါတယ်။ဘာဖြစ်လို့ဆိုတော့တစ်ဖက်ကလည်းဘရာဇီးဂျူဂျစ်ဆိုငယ်လေးရဲ့ကစားလာရဲ့ပညာရှင်လည်းဖြစ်တယ်။ပြီးတော့ချုပ်ကွက်နဲ့နိုင်ပွဲကလည်းပွဲ20လောက်နေပါသေးရတာဆိုတော့အဲ့လိုကစားသမားကိုမြေပြင်မှာတော့ရှင်ကစားမယ်လို့မထင်ပါဘူးဗျ။အဓိက Tony Ferguson ကတော့ stand fight နဲ့ပဲကစားမယ်လို့ကျွန်တော်ကတော့မြင်ပါတယ်။ Charles Oliveira ကတော့ stand fight ကစားရင်းနဲ့ပဲချုပ်ကွက်ကိုရအောင်ယူမယ်လို့ထင်ရပါတယ်ဗျ။အဓိက Tony Ferguson လည်းတကယ်လို့တိတ်တိုနီဖာဂူဆန်လည်းတိတ်တောင်းဝင်လောက်တာမှားလို့ရှိရင်သူရဲ့နာမည်ကြီးချုပ်ဝက်ဖြစ်တဲ့ Dos Jones နဲ့ချုပ်တာကိုခံရမှာပါ။အဓိကတက်လုံနဲ့မှာကုန်ပိုင်းအောင်သွားလို့ရှိရင်တိုနီဖာဂူဆန်အသက်36နှစ်တော့ရှိပြီ။ဒါပေမဲ့တက်လုံပိုင်းမှာလုံးဝကြဆင်းသွားခြင်းတော့မရှိသေးဘူး။မှာကုန်မှာတော့တိုနီဖာဂူဆန်ကတိတိတတ်တာကိုတားပါရဲ့ဗျ။တိုနီဖာဂူဆန်ရဲ့မှာကုန်က lightweight တန်းမှာတော်တော်လေးကိုထိတ်ဆုံးလောက်နေပါလောက်ထိတ်တိုင်း fighter လည်းဖြစ်လို့တော်တော်လေးကိုမှာအောင်တွေ့ရမှာပါဗျ။အဓိကကကျန်တာထက်ကျွန်တော်ပြောချင်တာကတော့ဒီပွဲကအရန်ကိုကြည့်ကောင်းတဲ့ပွဲဖြစ်မှာ